မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗီနာညချမ်းမူဦးစီးဌာနမှာ2022ခုနှစ်ဒီဇင်ဘာလ28ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်မှာ30ဒီဂရီဆက်စီယံ86ဒီဂရီဖာရန်ဟိုက်၊ရှမ်းကုန်းမြို့မှာ32ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆက်စီယံ84ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတွေမှာဖမ်းအောင်ရရှိတဲ့ပုံရမင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နေကြံမင်္ဂလာပင်လယ်တို့မှာတိမ်တင့်တင့်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်တင့်တင့်ဖြစ်တော်နေရကိုတွေ့ရပါတယ်မင်္ဂလာပင်လယ်အောင်ချင်းဒီမှာမင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နေကြံမင်္ဂလာပင်လယ်တို့မှာတိမ်တင့်တင့်ဖြစ်တော်နေပါတယ်မြမပင်လယ်ပြမလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကဲဦးရန်တရှောင်းနဲ့ကံလုံးပင်လယ်ပြတို့မှာ၅ပေမှာ9ပေကန်ရှိနိုင်ပါလိမ့်။မနှက်ဖြန်မိုးတဲချိန်ဒီခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးအေရီတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်ထုံပါမယ်။နေပြည်တော်နဲ့နေတဝိုင်းတွင်မြက်ဖြတ်မိုးတဲချိန်ဒီမိုးလေဝသချိန်ဒီခန့်မှန်းကြမှာနေရောင်ကွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပါတယ်။အနှိမ့်ဆုံးမှုချိန်မှာ16ဒီဂရီဆက်စီယံ67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နေတဝိုင်းတွင်မြက်ဖြတ်မိုးတဲချိန်ဒီမိုးလေဝသချိန်ဒီခန့်မှန်းကြမှာတိမ်တင့်တင့်ဖြစ်ထုံပါမယ်။အနှိမ့်ဆုံးမှုချိန်မှာ19ဒီဂရီဆက်စီယံ66ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မြက်ပြတ်မိုးတဲချိန်ဒီမိုးလေဝသအချိန်ဒီခန့်မှန်းကြမှာနေရာကွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပါတယ်။အနှိမ့်ဆုံးမှုချိန်မှာ18ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေးပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရောင်ကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။